င်္ဂလာပါရှင်ကျမက Hinchat Diary page မှာမေဖြစ်ပါတယ်ရှင်ကျမဒီနေ့မျှဝေပေးချင်တာကတော့အစာပြေပဲစားမလားဟင်းပွဲရဲ့အရန်ဟင်းနေဖြစ်ပဲသုံးမလားဘလို့ပဲဖြစ်ဖြစ်15မိနစ်ချိန်ပေးရုံနဲ့အသင့်စားလို့ရတဲ့အာလူးကျော်ဟင်းပွဲလေးအကြောင်းကိုပြောပြပေးသွားပါမယ်ရှင်ချစ်တငယ်ချင်းတို့အားလုံးစပြီးတော့ချက်ပါမယ်နော်ပထမဦးစွာအိုးရဲကိုအိုးပူလာတဲ့အချိန်ကျမှစီလေးထည့်ပါမယ်နော်ပြီးရင်စနွင်းလေးနည်းနည်းထည့်ပါမယ်အဲ့လိုထည့်ထားတဲ့အချိန်မှာမီလုံးဝများလို့မရပါဘူးနော်ပြီးရင်အာလူးလေးတွေကိုကျမကတော့အချောင်းလိုက်လေးတွေလှီးထားပါတယ်စီပူလာတဲ့အခါမှာအာလူးလေးတွေကိုညှို့နှုတ်ဆန်းပြီးတော့ထည့်ကြည့်ပါမယ်နော်စီလေးပူလာပြီလားဆိုတာအဲ့ဒီမှာကျမကစီကိုလုံးဝမရနည်းနည်းလေးပဲထားတာပါစီလေးပွင့်ရုံလောက်လေးဆိုရင်ကျမအာလူးလေးတွေထည့်ပြီးတော့ကြော်ပါမယ်ဘာလို့လဲဆိုတော့စီလုံးဝမပေါအောင်ပါစီရမ်းပူမှာအာလူးလေးတွေထည့်မယ်ဆိုရင်စီတွေကပုတ်နဲ့ဆူလာပြီးတော့လူကိုလာဆင်တာတို့ဘာလို့ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျမကမလုပ်ပါဘူးရှင်စီလေးတွေကပုတ်ဆူနေတဲ့အချိန်မှာနံပါတ်1ချက်ကလုံးဝမီမများဖို့လိုပါတယ်နံပါတ်2ချက်ကကြတော့ကျမတို့ဒီအမြဲတမ်းမှွေနေပေးပါဘာဖြစ်လို့လဲဆိုတော့တချို့အိုးလေးတွေကကတ်တတ်ပါတယ်အိုးမကတ်တဲ့အိုးကိုသုံးထားရင်တော့ကိစ္စမရှိဘူးပေါ့နော်ကတ်တတ်တဲ့အိုးလေးတွေသုံးထားတဲ့ခါကျရင်အမြဲတမ်းမှွေပေးပါရွှေဝါရောင်တန်းလာတဲ့အထိကိုကြော်ပေးရပါမယ်ကြော်တဲ့အခါမှာမီးအေးလေးနဲ့ကြော်ပေးရမယ်အဲ့လိုမျိုးလေးရွှေဝါရောင်တန်းလာပြီဆိုရင်တော့ကျမတို့ချလို့ရပါပြီရှင်အာလူးကြော်လေးပေါ်မှာစားလေးနည်းနည်းလေးထည့်ပြီးဖြူပြီးစားမယ်ဆိုရင်အရင်ရတာရှိတဲ့အာလူးကြော်လေးကိုစားလို့ရပါပြီရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်